ဟုတ်ကဲ့ပါတငယ်ချင်းတို့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ထိုင်းနိုင်ငံမှာနေတဲ့တငယ်ချင်းတွေကိုပစ္စည်းလကားရတဲ့ဒီ shopping application တွေကနေကျွန်တော်အကောင့်အသစ်ဖွင့်ရင်ပစ္စည်းလကား free တစ်ခုပေးတယ်ဆိုတဲ့အကြောင်းကိုကျွန်တော်ဒီနေ့လာပြီးတော့ပြောပြမှာဖြစ်ပါတယ်အဲ့ဒီ shopping application လေးကိုကျွန်တော်တို့ download မဆွဲရသေးဘူးဆိုရင် Play Store မှာ download ဆွဲပြီးတော့ကျွန်တော်တို့ရဲ့ဒီ Facebook နဲ့ဖြစ်ဖြစ် Gmail နဲ့ပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ချိန်ပြီးတော့အကောင့်ဖွင့်လိုက်ရပါမယ်ကျွန်တော်တို့အကောင့်ဖွင့်ပြီးသွားလို့ရှိရင်တော့ကျွန်တော်ပစ္စည်းအလကား free တစ်ခုကျွန်တော်တို့ကြိုက်တဲ့ပစ္စည်းကိုတစ်ခုအလကားပေးပါတယ်ခင်ဗျ။ဘာဖြစ်လဲဆိုတော့ကျွန်တော်ကိုယ်တိုင်ယူလို့ပြီးသွားလို့ပဲဖြစ်ပါတယ်ခင်ဗျ။ပစ္စည်းကလကားတကယ်လည်းရတယ်ပြီးတော့တကယ်လည်းပို့ပေးပါတယ်ပတ်စံတစ်ပြားမှလည်းမယူပါဘူးเนาะဒါကတော့ Shopee မှာပဲရပါတယ်ကျွန်တော်ဒီ Lazada မှာမရပါဘူးเนาะဒါဆိုရင် Shopee ကိုကျွန်တော်တို့ပစ္စည်းယူဖို့အတွက်ဘယ်နေရာမှာယူရမလဲပြီးတော့ဘယ်လိုယူရမလဲဆိုတာကျွန်တော်ဒီနေ့ဒီဗီဒီယိုမှာပြောပြမှာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်ဗီဒီယိုကိုစဆုံးကြည့်ပေးကြပါပြီးသွားလို့ရှိရင် like subscribe လေးနဲ့အားပေးသွားပါလို့เนาะကျွန်တော်အခုဒီကျွန်တော်တို့အကောင့်ဖွင့်ပြီးသွားလို့ရှိရင်တော့ကျွန်တော်နေရလိပ်စာရဲ့ဖုန်းနံပါတ်ရဲ့ဘယ်နေရာမှာထည့်ရမလဲဆိုတာကျွန်တော်အစဆုံးပြောပြပေးမှာဖြစ်ပါတယ်အားလုံးပဲကျွန်တော်နဲ့အတူလိုက်လောက်ကြည့်ကြမယ်เนาะโอเคဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်တို့ဒီ Shopee ကို download ဆွဲဖို့အတွက်ဒီ Play Store ထဲကိုကျွန်တော်တို့ဝင်လိုက်ပါမယ်เนาะဒီမှာဒီထဲကိုပေါ့เนาะဒီထဲကိုဝင်ပြီးတော့ကျွန်တော်တို့Shopee လို့ရေးပြီးတော့ရှာလိုက်ပါဒီလိုရေးပြီးတော့ဒီမှာပေါ်လာမယ်เนาะဒီလိုပေါ်လာရင်ကျွန်တော် download ဆွဲလိုက်ပါဒါကျွန်တော် down ပြီးသားမလို့ဒီလိုပေါ်နေတာဖြစ်ပါတယ်เนาะကျွန်တော် down ပြီးသွားဆိုရင်သူကဖုန်းမှာအပြင်မှာသွားပေါ်လာမယ်เนาะအပြင်မှာဒီလိုဒီ Shopee ပေါ်လာရင်ကျွန်တော်တို့ဒီထဲကပစ္စည်း free ပေးတဲ့ပစ္စည်းတွေကိုကျွန်တော်ပြပေးပါမယ်เนาะကျွန်တော် down ပြီးသွားလို့ရှိရင်ဒီ Shopee app ထဲကိုဝင်လိုက်ပါခင်ဗျဟုတ်ကဲ့ဒါဆိုရင်ကျွန်တော်ဝင်ပြီးသွားရင်เนาะဝင်ပြီးရရင်ကျွန်တော်တို့ဒီပုံစံကျွန်တော်တွေ့ရပါမယ်တွေ့ရရှင်ဒီမှာဒီအလဲမှာပေါ့เนาะဒီ free လို့ပြတာเนาะဒီမှာ power bank တွေအခုကျွန်တော်လှောက်ပြတဲ့နေရာပေါ့เนาะအဲဒီနေရာမှာကျွန်တော်တို့ပစ္စည်းတွေအများကြီး free ပေးပါတယ်ဒီထက်ကကိုမိမိသုံးချင်တဲ့ပစ္စည်းရှာပြီးတော့ free ယူလို့ရပါเนาะအဲ့ဒီကောင်ကိုဘယ်လိုယူရမလဲဆိုတော့ကျွန်တော်တို့အခုနာမည်နဲ့နေရာလိပ်စာထည့်ပေးရပါမယ်เนาะဒီအောက်ဘက်ကညာဘက်တောက်လေးမှာလူရုပ်ပုံနေရာမှာကျွန်တော်နှိပ်လိုက်မယ်ပြီးသွားလို့ရှိရင်ဒီအပေါ်ကဒီဆက်သွားပုံစံနေရာလေးကိုကျွန်တော်နှိပ်လိုက်မယ်sorry ကျွန်တော်မနှိပ်ခင်ကျွန်တော်အကောင့်အရင်ဖွင့်ရမယ်เนาะကျွန်တော်အကောင့်ဖွင့်ဖို့အတွက်ကိုဒီအပေါ်ကအဖြူရောင်စာတန်းခဏလေးကျွန်တော်အင်္ဂလိပ်စာလဲလိုက်အောင်မယ်เนาะထိုင်းစာဖြစ်နေလို့ okay ဒါဆိုရင်ကျွန်တော်ဒီအပေါ်မှာ login ဆိုတာတွေ့ရလိမ့်မယ်เนาะဒီမှာအဖြူရောင်နဲ့အပေါ်မှာ login ဆိုတာကိုကျွန်တော်နှိပ်ပြီးတော့အကောင့်ဖွင့်ပေးရပါမယ်အဲ့ဒီအကောင့်ဖွင့်ဖို့အတွက်ကျွန်တော်တို့ကြိုက်တာချိန်လို့ရပါတယ်ဖုန်းနံပါတ်ဒီပေါ်မှာကိုဖုန်းနံပါတ်နဲ့ password တွေကိုမရေးချင်ဘူးဆိုရင်ကိုယ်မှာရှိတဲ့ Gmail account တို့ Facebook account တွေပြီးတော့ line စိမ်းတွေရှိရင်လည်းချိန်လို့ရပါเนาะကျွန်တော်ကတော့ Facebook account ဟာကျွန်တော်ယူထားပြီးသွားဆိုတော့ကျွန်တော်ချိန်လို့မရတော့ဘူးเนาะကျွန်တော်ချိန်လို့ရတယ်ကျွန်တော်ထပ်ယူပြလို့မရတော့ဘူးဒါဆိုရင်ကျွန်တော်မှာ line စိမ်းရှိတယ်ကျွန်တော် line စိမ်းနဲ့ထပ်ချိန်ပြမယ်เนาะOkay ဒါဆိုရင်ကျွန်တော်တကယ်လို့တကယ်ချင်းတော့မှ line စိမ်းမရှိဘူး Facebook ရှိတယ်ဆိုရင်အဲဒီ Facebook ကနှိပ်လိုက်เนาะနှိပ်လိုက်ရင်ဒါကျွန်တော်တို့အကောက်ရပါပါပြီဒီပေါ်မှာเนาะကျွန်တော်အကောက်ရပါပြီဆိုတော့ရသွားရင်ကျွန်တော်ဒီအပေါ်ကဆက်သွားနေရမှာကျွန်တော်နှိပ်ပြီးတော့ဒီအောက်မှာ my address ဆိုတာရှိရเนาะအဲ့ဒီနေရာလေးကိုနှိပ်ပြီးတော့ကျွန်တော်တို့ရဲ့နေရာလိပ်စာအပြည့်စုံပေါ့အဲ့ဒါကိုကျွန်တော်ထည့်ပေးရပါမယ်ဒီမှာ add address
Okay အဲ့ဒါကိုနှိုက်ပြီးသွားလို့ရှိရင်ဒါကတော့သူကဒီနေရာအများတန်းတောင်းဖို့မေးတာပေါ့နော်အဲ့ဒါကိုဖွင့်ပေးလိုက်ပြီးသွားလို့ရှိရင်ဒီမှာအပေါ်မှာနာမည်အဲ့နေရာမှာကနာမည်တကယ်ချင်းတို့ရဲ့နာမည်ပြီးတော့ဒီအောက်မှာကဖုန်းနံပါတ်ပြီးသွားရင်ဒီနေရာမှာကကိုဒီထိုင်းနိုင်ငံကမြို့ပေါ့နော်ကိုဘယ်မြို့မှာနေလဲဆိုတာရွေးပေးလိုက်ပါကျွန်တော်မရွေးပြတော့ဘူးเนาะဥပမာကိုကဘယ်မြို့ဖြစ်ပေါ့အခုကျွန်တော်ကဒီစမုစာခွန်ဆိုရင်စမုစာခွန်ပေါ့အဲ့လိုအင်္ဂလိပ်လိုလည်းရှိတယ်ထိုင်းစာတက်တဲ့ငွေချင်းဆိုထိုင်းစာလောက်ပြီးတော့ရွေးပေးလိုက်ပါเนาะဒါမြို့ပါမြို့ပြီးသွားဆိုရင်ဒီအောက်ကတကြောင်မှာကြတော့ဥပမာကျွန်တော်ရွေးပေးလိုက်ခုနမြို့เนาะဒီမှာစမုစာခွန်ပေါ့โอเคစမုစာခွန်ဆိုမြို့ပြီးသွားရှင်ဒီနေရာမှာကျွန်တော်တို့ကိုယ့်ရဲ့နေရာလိပ်စာလမ်းနာမည်နော်တိုက်ခန်းနံပါတ်ကိုပစ္စည်းလာပို့စေခြင်းတဲ့နေရာပေါ့နော်အလောက်ရောင်ဆိုလဲအလောက်ရောင်ပေါ့ဆက်ရောင်ရဲ့လိပ်စာပေါ့ဒါမျိုးတွေကျွန်တော်တို့ရေးထည့်ပေးလိုက်ပါနော်ရေးထည့်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီအောက်မှာအောက်ဆုံးမှာသူလိမ်မော်ရောင်နဲ့ပေါ်လာနိုင်မယ်နော်ဒီဘက်ကအလုတ်နေရာဆိုရင်အလုတ်ဒီဘက်မှာအိမ်မှာဆိုရင်အိမ်ပေါ့အဲ့နေရာကိုကျွန်တော်တို့မှတ်ပေးလိုက်ရင်ရပါပြီနော်โอเคဒါဆိုရင်ကျွန်တော်အကောင့်လည်းဖွင့်ပြီးသွားပြီလိပ်စာလည်းထည့်ပြီးသွားပြီဖုန်းနံပါတ်လည်းထည့်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာပစ္စည်းယူလို့ရပါပြီနော်ဒီပစ္စည်းတွေကဒီမှာ get now အခုယူပါတယ်အဲ့ဒီမှာကျွန်တော်အပေါ်မှာ see more ဆိုတော့ရှိတယ်နော်အဲ့နေရာမှာနှိပ်ပြီးတော့ကျွန်တော်ပစ္စည်းတွေရှာလို့ရပါပြီနော်ဒီမှာတွေ့လားဒီပစ္စည်းတွေရဲ့အောက်မှာ free အပေါ်မှာ free လို့ရေးထားနော်အောက်မှာ3ညဘတ်လို့ရေးထားအဲ့လိုပြထားတဲ့ပစ္စည်းတွေအားလုံးထဲကတစ်ခုပေါ့နော်ဟိုလိုချင်တဲ့ပစ္စည်းတစ်ခု free အခမဲ့ယူလို့ရပါနော်အဲ့ဒါဆိုရင်ကျွန်တော်ဒီမှာဥပမာကျွန်တော်ဒီကောင်ပေါ့နော်ကျွန်တော်အိမ်မှာလိုရဆိုတော့ဒီစပင်မှောက်တဲ့ဆက်လေးပေါ့နော်ဒီဆက်လေးကိုဆိုရင်လည်းကျွန်တော်ဒီမှာ3ညကြီးပဲနော်သူပတ်စံမယူပါဘူးနော်မကြောက်ပါနဲ့နော်ပတ်စံလုံးဝမယူပါဘူးကျွန်တော်တို့ဒီဘက်က buy now ဆိုတာလေးကိုနှိပ်လိုက်ပြီးသွားလို့ရှိရင်သူကဖုန်းနံပါတ်အတည်ပြုတာတောင်းလာမယ်နော်โอเคဖုန်းနံပါတ်အတည်ပြုတာတောင်းမယ်ဖုန်းနံပါတ်အတည်ပြုပြီးသွားလို့ရှိရင်တော့ကျွန်တော်တို့ထပ်ပြီးတော့ဒီမှာ order plus ဆိုတာအောက်က order plus ဆိုတာနှိပ်ပြီးတော့ကျွန်တော်ပစ္စည်းမှားလိုက်လို့ရပါပြီเนาะ2ရက်အတွင်းရောက်ပါပြီเนาะပစ္စည်းကအသိမကြပါဘူး2ရက်အတွင်းရောက်ပြီဆိုတော့ကျွန်တော်ဒီမှာမယူပြတော့ဘူးเนาะဒီအကောင့်နဲ့ကျွန်တော်မဖွင့်ရသေးလို့ငယ်ချင်းတို့အားလုံးလိုက်လောက်ကြည့်ပါအဆင်ပြေကြပါစေပေါ့เนาะကျွန်တော်ကစေတနာနဲ့ကျွန်တော်ရတယ်လို့ရစီခြင်းလို့ပေါ့เนาะဟုတ်ကဲ့ပါဒီလောက်ဆိုရင်ပစ္စည်းအလကားယူတဲ့နေရာယူမဲ့နီးဆိုရင်သဘောပေါက်ပြီလို့ထင်ပါတယ်เนาะဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်ခုနမှာထားတဲ့ပစ္စည်းတကယ်ရောက်မရကျွန်တော်ပြပေးမယ်เนาะဟုတ်ကဲ့ရောက်လားမရောက်လားဆိုရင်ကျွန်တော်ဒီအောက်မှာဒီတစ်တာနေရာပေါ့တူရှက်ဆိုလာပါလားမသိအဲ့ဒီမှာပေါ့ကျွန်တော်တို့ပစ္စည်းလာပို့ရင်မှသူပြလိုက်မယ်ဒီကားနေရာမှာပေါ်လာလိုက်မယ်เนาะသူလာပို့ရင်ကိုယ့်စီသူဖုန်းဆက်လာလိုက်မယ်ဖုန်းဆက်လာရင်သူကိုလိပ်စာပေးထားတဲ့နေရာမှာသူချထားပေးလိုက်မယ်เนาะအဲ့ခါကျရင်ကိုကအလုပ်အားလဲဆိုရင်ထွက်ယူပေါ့အလုပ်မအားသေးဘူးဆိုရင်လည်းချထားလိုက်ပေါ့နောက်အလုပ်ပြန်မှယူလို့လည်းရပါတယ်เนาะပတ်စံပေးစရာမလိုပါဘူးအားလုံးပဲအဆင်ပြေကြပါစေเนาะမှတ်မိကြနော်တကယ်ချင်းတို့ကျွန်တော် Shopee ထဲဝင်လိုက်ပါပြီးရင်လည်းဆွဲတင်လိုက်ပါပြီးရင်ဒီနေရာမှာဒီနေရာမှာအဲ့နေရာပစ္စည်းတွေကြတော့ကိုအကောင့်အသစ်ဖွင့်တဲ့လူတိုင်းကိုပစ္စည်းတစ်မျိုးရပါနော်တိုင်းတစ်မျိုးဝယ်ပြီးသွားလို့ရှိရင်တော့ဝယ်တာမဟုတ်ပါယူပြီးသွားလို့ရှိရင်တော့
ဒီနေရာလေးကမရှိတော့ဘူးเนาะဘာလို့ဆိုတော့ UV သားမလို့ဥပမာကျွန်တော် UV သားအကောက်ကျွန်တော်ပြပေးမယ်เนาะဒီကောက်ထွက်လိုက်အောင်โอเคထွက်ပြီးသွားလို့ရှိရင်ကျွန်တော် UV သားအကောက်ကျွန်တော်ပြပေးမယ်เนาะဥပမာဒီကျွန်တော် Facebook နဲ့ယူထားတာเนาะကျွန်တော် Facebook နဲ့ကျွန်တော်ချိတ်ပြလိုက်မယ်เนาะโอเคဒါဆိုရင်ကျွန်တော် Facebook အကောင့်နဲ့ချိန်ထားတဲ့အကောင့်ပေါ့နော်အဲ့ဒီအကောင့်ဆိုရင်ကျွန်တော်တို့ UVY နော် UVY ဆိုရင်အဲ့လို free payment နေရာမရှိတော့တွေ့လားကျွန်တော် UVY ဒီမှာဟိုပစ္စည်းကဟိုတနေ့ကရောက်လာပြီနော်ဒီမှာပစ္စည်းရောက်သွားပြီနော်ဒီကောင်လေးကျွန်တော်လည်းအဲ့ဒီစပင်မှောက်ဆက်ပဲကျွန်တော်ယူထားတယ်မှာဈေးနှောင်းကတောင်ညပတ်တယ်နော်โอเคအားလုံးပဲအဆင်ပြေကြပါစေဒါဆိုရင်ပစ္စည်းကျွန်တော်ပြပေးမယ်နော်โอเคဟုတ်ကဲ့ပါဒါဆိုရင်ဟိုနေ့ကကျွန်တော်မှားထားတဲ့စပင်မှောက်ဆက်လေးကျွန်တော်စီကိုရောက်ရှိလာပါပြီနော်ဒီစပင်မှောက်ဆက်လေးကဆိုရင်ကျွန်တော်ပတ်စံတပြားမရပါနဲ့ကျွန်တော် Shopee ကနေလကfree ရလာတဲ့ပစ္စည်းလေးပဲဖြစ်ပါတယ်ကျွန်တော်ပစ္စည်းဒီပစ္စည်းကို free ပေးတဲ့ Shopee ကိုလည်းအများကြီးကျေးဇူးတင်ပါတယ်နော်နောက်တို့ရဲ့တငယ်ချင်းတွေကိုလည်းသိအောင်အများလေးဝိုင်း share ပေးကြပါနော်ကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်တယ်ဆိုရင်လည်း like and subscribe လေးနဲ့အားပေးသွားပါလို့နော်ဒါဆိုရင်ဒီထဲမှာဘာတွေရှိမလဲဆိုတာကျွန်တော်ဖွင့်ပြမယ်နော်ဒီကဲပစ္စည်းသုံးလို့ရလားမရလားပစ္စည်းတွေကောင်းလားမကောင်းလားဆိုတာကျွန်တော်ပြပေးမယ်နော်โอเคဒါဆိုရင်ဒီထဲမှာစပင်မှောက်ဆက်လေးโอเคဒါစပင်မှောက်ဆက်လေးပေါ့နော်တကယ်သုံးလို့ကောင်းပါတယ်နော်ပစ္စည်းဟိုအပြက်စီးတယ်မဟုတ်ပါဘူးပစ္စည်းကောင်းပါမယ်နော်မှောက်လို့ရပါတယ်โอเคဒါဆိုရင်ကျွန်တော်စမ်းပြမယ်နော်ဟုတ်ကဲ့ပါခုဒါဆိုရင်ကျွန်တော်မီးပလက်ထိုးပြီးတော့စမ်းကြည့်မယ်နော်โอเคဒါကျွန်တော်မီးပလက်ထိုးပြီးသွားလို့ရှိရင်ကျွန်တော်မှောက်ပြမယ်နော်မကြည့်โอเคအားလုံးအဆင်ပြေကြပါစေเนาะအားလုံးပဲနောက်ဗီဒီယိုမှာပြန်ဆောင်ကြမယ်เนาะအားလုံးပဲ bye bye